ရဲ့ design တွေကိုလည်းမရကြိုက်တယ်သူကလေအဲ့လိုအထည်ကြီးရအောင်ပါပဲ effortless ဖြစ်ပြီးတော့ပဲတော်တော်ဝတ်လို့ရတဲ့ပုံစံလူငယ်လဲဆန်တယ်သူသဖြင့်လက်ကောက်ပေါ့နော်လက်ကောက်အရန်လာတယ်ပြီးတော့မင်းခုနတက်ပုံရိုက်တဲ့အချိန်မှာဆိုလို့ရှိရင်နှက်ဆွဲနှက်ဆွဲဆိုတော့တော်တော်လာ3ခုဆိုရင်3ခုလုံးထုတ်ပြပေးရ3ခုလုံးကလာစိန်ဆိုအရန်အဲ့လိုဖွေးတက်ဖိနေလေအရန်ကိုလာတယ်အဲ့လိုမင်းကတော့အကုန်ကြိုက်တယ်ဟုတ်ဒီမောက်ဆိုင်မှာအကြီးကပေါ့နော်ဒီ customer တွေပေးလိုက်တဲ့ငွေအမောင်းနဲ့ထပ်တူပြန်ကြတဲ့ပစ္စည်းကိုရစီရမယ်ဆိုတာတော့လုံးဝအာမခံချက်ပေါ့နော် 100% ပဲပို့ပြီးတော့ပေးထားပါတယ်ရှင့်ဟုတ် မေဟုတ်တယ်အရှိမာကတော့မေပွဲတက်လေးတွေတိတ်ပြီးတော့ပြန်ပြီးတော့လက်မခံသေးဘူးပေါ့နော်အခုကျတော့ဒီပွဲလေးကျတော့မေပြည့်ဒီ CKC ရဲ့ design တွေကိုလည်းမေကကြိုက်တယ်သူကလေအဲ့လိုအထည်ကြီးရအောင်ပါပဲ effortless ဖြစ်ပြီးတော့ပဲတော်တော်ဝတ်လို့ရတဲ့ပုံစံလူငယ်လဲဆန်တယ်အဲ့လိုနဲ့မေတက်ဖြစ်သွားတာဟုတ်ဒီတပည့်စိုးဆန်ဟုတ်အဒီကတနည်းကိုနှစ်ခါလုပ်ပြတာပေါ့နော်ပွဲရလေဒါဒုတိယချိန်ပေါ့နော်ဟုတ်ကဲ့ဒါဒီဒီနောက်ထပ်နေရာကျန်နေပေါ့အဒီရောလေဒီရောဟိုဒီဟာရောဒီဟိုပေါ့အဲ့ဒီ design စစ်တွေစရတဲ့ quality ကောင်းတယ်အဲ့ဒါကိုအမီရသူတွေသိစေချင်တယ်မြင်စေချင်တယ်အဓိကတော့အဲ့ဒါပဲပို့ထားပြတာပါအဲ့ဒါ thank you ကျွန်တော်ဝင်ခဲ့ customer တွေရော Philosophy thank you ကျွန်တော်ဝင်ခဲ့ customer တွေရော Senior Secretary လက်ဆောင်ဝင်ခဲ့ပြီးတော့ပြန်လာလို့ရှိပါတယ်เนาะကိုကျန်းသက်တဲ့ design တွေရာတန်တန်ဆန်းဆန်းလေးတွေကို wait out ပြီးတဲ့ customer များအားလုံးဒီမိမေနဲ့ညီမအမေနဲ့အဖေနဲ့အောင်ဒီစိန်လင်းဝေရဏကိုလုတ်ခဲ့ရ240ရှိပါတယ်ပြီးတော့အမေနဲ့အဖေတွေမကောက်ဘူးညီမတို့ကဘိုးဘွားစင်ဆက်ခဲ့ရပေါ့နော်ဒီစိန်လက်ဝေရဏလုပ်ငန်းကိုပဲလုတ်ကိုင်းခဲ့ရဖြစ်ပါတယ်အဲ့တော့ကြောင့်မို့ဒီ CKC စိုင်းလေးကလည်းဒီအမေတို့ရဲ့240အတွေ့အကြုံနဲ့ပေါင်းဆက်ပြီးတော့အများကြီး experience တွေယူပြီးတော့ချက်မှန်ဖွင့်လှစ်ထားတဲ့ sign လေးပေါ့နော်အဲ့ဒါကြောင့်မို့ဟိုအမခန်ချက်ကလုံးဝတရားခိုင်းလုံးပေးပါတယ်အဲ့ပြင်ညီမတို့ sign မှာအဓိကပေါ့နော်ဒီ customer တွေပေးလိုက်တဲ့ငွေအမောင်းနဲ့ထပ်တူပြန်ကြတဲ့ပစ္စည်းကိုရစီရမယ်ဆိုတာတော့လုံးဝအမခန်ချက်ပေါ့နော် 100% ပဲပို့ပြီးတော့ပေးထားပါတယ်ရှင့်ဟုတ်ပုံမှန်တိုင်းဆိုရင်ညီမတို့ကပြန်လဲရင် 5% ပြန်ရောင်းရင် 10% ဒီ promotion ပွဲလေးမှာကြာတော့ပြန်လဲရင် 0% နဲ့ပြန်ရောင်းရင် 5% လောက်ပေးထားပါတယ်ရှင့်အဲ့တော့ဒါငွေစုတူပဲပေါ့နော်နောက်ပင်နဲ့ကြာကြာပဲချိန်ပြန်လာလဲလေဒီငွေမောင်းအတိုင်းကိုညီမတို့ပြန်လဲပေးသွားမှာဖြစ်ပါတယ်အဲ့ဒီပြင်ညီမတို့ဒီ lucky draw စိန်အပွင့်လေး certificate စိန်အပွင့်လေး lucky draw ဖောက်ပေးမယ့် season နေပြီးရခါကျတော့ညီမတို့ဒီ customer တွေ customer တိုင်းကို tray လက်ဆွတ်စိန်လက်ဆွတ်ပြီးရခါကျတော့ရင်းမွေးပတ်စံအိတ်လက်ဆောင်ပေးသွားမယ့် season တွေအများကြီးရှိပါတယ်လေးစားပြီးတော့မိ ਉਹ ဒီအခုဒီအဆက်ကိုပေါ့နော်မိ ਉਹ ဒီရောက်တာနဲ့သူတို့ဆင်မေးရယ်ဆင်မေးလိုက်တော့အထူးသဖြင့်လက်ကောက်ပေါ့နော်လက်ကောက်အရန်လာတယ်ပြီးတော့မိခုနတက်ပုံရိုက်တဲ့အချိန်မှာဆိုလို့ရှိရင်နှက်ဆွဲနှက်ဆွဲဆိုတော့တော်တော်လာ3ခုဆိုရင်3ခုလုံးထုတ်ပြပေးရယ်3ခုလုံးကလာစိန်ဆိုအရန်အဲ့လိုဖွေးတက်ဖိနေတယ်လေအရန်လာတယ်အဲ့လိုမိကတော့အကုန်ကြိုက်တယ်ဟုတ်ကိုကဝယ်ပေးတယ်ကိုကအဲ့လိုပေါ့အမေတို့ပါတို့ဝယ်ပေးရယ်အဲ့လိုကိုကဝယ်ပေးရတာကိုကြိုက်တယ်တက်နိုင်ပါတော့ကိုရင်းများတက်နိုင်လို့မြားဖို့ပြီးရဝယ်ပေးပါပရိသတ်တွေလည်းမတွေ့ရလဲကြာပြီအခုပရိသတ်တွေလည်းပြန်တွေ့ရလဲပြော်လဲပြော်ရပါတော့ဂိမ်းတော့ဂိမ်းဆိုတာဟိုလိုမျိုးအကြီးဂိမ်းတော့မဟုတ်ပါဘူးသတင်းချွတ်အမှတ်တရလေးပေါ့အခုမေတို့ကဒါအခုသတင်းချွတ်လည်းရောက်နေပြီဆိုတော့ဒီသတင်းချွတ်အမှတ်တရလေးတွေကိုပြန်ပြောပြီးတော့ပြော်ရပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်သတင်းချွတ်ပါဆိုရင်ရှင်ပေါ့ဟုတ်ပါတယ်哎虚冒这个啦哎呦好来哎虚冒的虚压然后虚压的这个啦နေ40ရှိပြီဒီနေ40ဆိုင်မဖွင့်ရင်တည်းအောင်ညီမကဒီအဖေနဲ့အမေနဲ့မကွန်လန်းဆိုင်ခန်းလေးမှာဆိုအလုံးပေါင်းလိုက်နေ60လောက်ရှိပြီအဲ့တော့ကြောင့်မို့ညီမတို့လက်ထက်တွေမကအောင် next generation အများကြီးကိုလည်းဒီစိန်လုံငန်းမဲ့ပြန်ပြီး pass down လုပ်သွားပြီးတော့အမြဲတည်တက်ပြီးတော့ရှိနေမဲ့ဆိုင်ဆိုတော့ဟုတ်အာမခံချက်ကအပြောပါပဲဟုတ်ကိုရအဲ့လိုကတော့ပါကိုရတင်းကျဆုံး list တွေအများအများစစ်ဖို့တွေ list တွေပေါ့နော်အမေရလည်းလာပြောရင်ဒီသူတို့ကတော့မကောင်းဘူးတော့မကောင်းဘူးလူကောင်းတော့တယ်ဆက်ဆံတော့ပြောပြလိုက်ရှင်ရှင်အဲ့ဒါကအပေါ်ဆုံးပဲမင်းရဲ့
ဲ့ fan ဆိုတာထက်အဲ့လိုမေးရဲ့ family လိုမျိုးဖြစ်နေတာတို့ကလေအဲ့လိုမေးဟိုးရင်ခရေကတို့အမြဲအားပေးရဲ့မေးရဲ့အဲ့လို page ကမေးတစ်ခုတင်လိုက်အောက်က comment မှာအမြဲရှိရဲ့မေးနေမကောင်းဆိုစိတ်ပူပေးရဲ့အဲ့လိုမျိုးပေါ့ကိုယ့်ရဲ့ second family လိုမျိုးဖြစ်နေတဲ့လူလေးကိုဒါမေးရနည်းနည်းမှတ်မိရဲ့အဲ့မှတ်မိရောအဲ့လိုမျိုးပေါ့နော်အမနစ်ကဆိုလို့ရှိရင်လေတို့တော့ပေါ့လေသတင်းချုပ်မဟုတ်ဘူးဆိုပြီးတော့အဲ့ဘယ်နှယောက်ရှိလဲအယောက်20လားအဲ့လိုအဲ့လိုမျိုးအဲ့အယောက်ဘယ်နှယောက်လဲပေါ့နော်အဲ့လိုအဲ့လိုမျိုးလူ special ဖြစ်တဲ့အဲ့အဲ့လိုမျိုးကိုပေးတာပါဒီနှစ်ကပေးသွားတယ်ပေးပွားဘယ်နှယောက်လောက်ပေးသွားဒီနှစ်က18ယောက်လားဒီတော့အများနဲ့အမှားပဲရက်တူဟုတ်တယ်ဟုတ်တယ်အဲ့ဒါကြာအရန်ကိုလည်းရှင်ထဲမှာသူတို့နဲ့မိသားစုလိုမျိုးခံစားရလေအဲ့ဒါအဖေနေရောနောက်ပိုင်းတော့ CCD ဝယ်ပေးဖို့အစီအစဉ်ရှိလားအာဝယ်ပေးချင်တာမော်မင်းအကုန်ဝယ်ပေးချင်တာပြောချင်တာကိုကအများကြီးပေးချင်တာဒီထက်ပိုပြီးတော့လည်းစူးစမ်းလိုက်အောင်မယ်အခုဒီ CKC ရလေဒါမနေ့ကဆိုလို့ရှိရင်လည်းရင်းရောင်လာပါရနော်မနေ့ကဆိုလည်းရင်းရောင်လာပါဒီနေ့ကတော့မေပေါ့နော်လက်မှတ်ချလို့ရှိရင်ဖွေးလာမှာအဲဖွေးလာမယ်ဆိုတော့လူတွေလည်းပုံများမယ်ပိုပြီးစီကားမယ်အဲ့တော့အားလုံးပဲအာဒီ CKC မှာအားလုံးပဲ jewelry ရလည်းအခုပြထားတဲ့ချိုးပြထားတဲ့ jewelry ဆိုလို့ရှိရင်လို့ရှိရင်လည်းအကုန်လုံးအရန်အောင်လာတယ်အဲ့တော့အားလုံးလာကြည့်ကြပါအားလုံးလာကြည့်ပြီးတော့အားပေးဖို့မြန်ဖောက်ပါတယ်ဟုတ်ကဲ့နောက်နေ့ဒီဝင်နောက်ပြည့်ကြံပြရပါတော့နောက်နေ့ကျန်ဆိုအဲ့နောက်နေ့မှာလည်းလာရောက်ပြီးအားပေးကြည့်ကြပါဦးလို့ထိတ်ခေါ်ပါတယ်နော်CKC design တွေပါမကဝင်းလန်ဆန် design တွေပါဒီမှာတော့ခင်းတာဖြစ်တော့ကြာကြာမို့လူကြီးလူငယ်မျိုးအချိန်ရလို့ရှိရင်တစ်ချက်လောက်လာရောက်ကြည့်ရှိပေးပါလို့ဖိတ်ခေါ်ပါတယ်ရှင်ဟုတ်ဆက်ရပြီးတော့အားလုံးကိုချီးမွမ်းပါပါပြည့်စုံတဲ့ဖိတ်ခေါ်လို့ဒီပေါ်ရ28 29တောင်းလို့ရှိပါသေးတယ်။ဒါဆိုဒီပေါ်မှာတော့ဒီ high end design တွေလည်းလာကြည့်ပြီးတော့ဝင်လို့ရတယ်ပိတ်သက်တယ်လက်ခံတဲ့ဖုံးမွေးလာတော့ဟုတ်ပါဘူးလက်ခံကြရင်ဖုံးမွေးလာအောင်ပါဆိုတော့ဆက်ချက်ပြီးတော့အားလုံးကိုအားပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။